ကိုယ့်ရဲ့ကွန်ပျူတာထဲမှာ Arduino IDE လို့ခေါ်တဲ့ Arduino software မရှိသေးဘူးဆိုရင်အရင်ဆုံးသွင်းထားဖို့လိုအပ်ပါလိမ့်မယ်။ Arduino software ကို download ဆွဲဖို့အတွက် browser တစ်ခုဖွင့်ပြီး arduino.cc ဆိုတဲ့လိပ်စာကိုရိုက်ပြီးတော့ website ကိုသွားလိုက်ပါ။ပြီးတော့ရင် software ဆိုတဲ့ tab ရဲ့အောက်ထဲမှာ Arduino software ကို download ဆွဲယူလို့ရပါတယ်။ဒီအပေါ်ဆုံးမှာမြင်ရတဲ့ Windows ဆိုတဲ့တစ်ခုကိုနှိပ်လိုက်တဲ့ဆိုရင်တော့Windows Operating System အသုံးပြုတဲ့သူတွေအတွက် installer file ရရှိမှာဖြစ်ပြီးတော့သူ့အောက်က zip file ကို download ဆိုရင်တော့ portable software အနေနဲ့ရရှိမှာဖြစ်ပါတယ်။အဲ့ဒီ zip file ကိုဖြည့်လိုက်တယ်ဆိုရင်ကွန်ပျူတာမှာ install လုပ်စရာမလိုဘဲနဲ့တခါတည်းတိုက်ရိုက်အသုံးပြုနိုင်မှာဖြစ်ပါတယ်။ portable software အနေနဲ့အသုံးပြုလိုတယ်ဆိုရင်တော့ဒီ zip file ကို download ဆွဲယူပြီးထည့်ထားနိုင်ပါတယ်။ Apple ကွန်ပျူတာအသုံးပြုတဲ့သူတွေအတွက်တော့အောက်ဆုံးမှာ download ဆွဲယူလို့ရပါတယ်။ကျွန်တော်ရဲ့ကွန်ပျူတာမှာတော့ Ubuntu Linux Operating System တင်သုံးနေတာဖြစ်တဲ့အတွက်ကြောင့်ဒီအလဲက Linux နဲ့ပတ်သက်တဲ့သက်ဆိုင်ရာ file တွေကို download ဆွဲပြီးတော့ထည့်ထားပါတယ်။ဒီလိုမျိုး Windows Operating System အတွက်ကော Linux အတွက်ကော Apple ကွန်ပျူတာအတွက်ကော Operating System အားလုံးအတွက် file တွေပေးထားတာဖြစ်တဲ့အတွက်ကြောင့်ဒီ Arduino software ကို cross platform software ဖြစ်တယ်လို့ပြောလို့ရပါတယ်။တကယ်လို့ကိုက Arduino software ကိုကွန်ပျူတာမှာထည့်မထားခြင်းဘူးဆိုရင်Arduino Cloud Platform လို့ခေါ်တဲ့ Arduino website ကနေပြီးတော့ကိုယ့်ရဲ့ Arduino board စီကို program သွင်းလို့ရပါတယ်။ create.arduino.cc ဆိုတဲ့လိပ်စာကိုသွားပြီး register လုပ်ပြီးသွားပြီဆိုရင် Arduino web editor ကိုသုံးနိုင်ပါတယ်။ဒါဆိုရင် download ဆွဲပြီးလို့ကွန်ပျူတာမှာ install လုပ်ပြီးသွားပြီဆိုရင် Arduino software ကိုဝင်ထားလိုက်ပါ။ကိုက Arduino နဲ့ Arduino software ကိုပထမဆုံးအကြိမ်အသုံးပြုတာဆိုရင် software ကိုရင်းနှီးကျွမ်းဝင်မှုရှိသွားအောင်လို့ကျွန်တော်အရင်ဆုံးပြောပြပေးချင်ပါတယ်။ဒီအပေါ်ဆုံးက menu bar မှာဆိုရင် file ရဲ့အောက်မှာ new file တွေခေါ်လို့ရတယ် open ဖွင့်လို့ရတယ်နောက်ထပ်ကသူ့မှာပါဝင်ပြီးသားဖြစ်တဲ့ example program တွေကိုကိုက program အသစ်ရေးသားစရာမလိုဘဲနဲ့စမ်းသပ်ရေးသားကြည့်လို့ရပါတယ်ပြီးတော့ရင်သူ့အောက်ကဒီ preference ဆိုတဲ့တစ်ခုကိုဖွင့်ပြီးတော့ font size တွေချိန်လို့ရတယ် theme တွေရွေးလို့ရတယ်ပြီးရင် line number တွေဖော်လို့ရပါတယ်edit ဆိုတဲ့ menu ရဲ့အောက်ထဲမှာတော့ဘာမှသိပြီးပြောစရာမရှိပါဘူး sketch ဆိုတဲ့ menu ရဲ့အောက်ထဲမှာဆိုရင် library တွေကိုကအသစ်ထည့်ခြင်းနဲ့ဆိုရင်ဒီနေရာမှာထည့်လို့ရတယ်ပြီးတော့ရင်သူ့မှာပါဝင်ပြီးသား install လုပ်ပြီးသားဖြစ်တဲ့ library တွေကိုဒီနေရာကနေနှိပ်ပြီးအသစ်ခေါ်ယူအသုံးပြုနိုင်ပါတယ်နောက်ထပ်အရေးအကြီးဆုံးကတော့ menu 2ဆိုတဲ့ menu ရဲ့အောက်ထဲမှာဆိုရင် bolt ရွေးလို့ရပါတယ်ကိုကArduino Uno အသုံးပြုတာဆိုရင် Hori bolt ဆိုတဲ့နေရာမှာ Arduino Uno လို့ရွေးချယ်ပေးထားရမှာဖြစ်ပါတယ်။တကယ်လို့ကျွန်တော်ခုနပြောခဲ့သလိုမျိုး Arduino Nano တွေ Mega တွေ Leonardo တွေသုံးတယ်ဆိုရင်လည်းကိုနဲ့သက်ဆိုင်ရာ bolt နာမည်ကိုမှန်ကန်အောင်ဒီနေရာမှာရွေးထားပေးဖို့လိုအပ်ပါတယ်။ bolt ရဲ့အောက်ထဲမှာ port ဆိုတဲ့နာမည်လေးရှိပါတယ်။အခုကျွန်တော်ရဲ့ကွန်ပျူတာနဲ့ Arduino နဲ့ချိတ်ဆက်ထားခြင်းမရှိတဲ့အတွက်ကြောင့်ဒီ port ဆိုတဲ့နေရာမှာဘာမှပေါ်နေမှာမဟုတ်ပါဘူး။ဒါဆိုအခုကျွန်တော်ရဲ့ကွန်ပျူတာနဲ့ Arduino Uno လေးနဲ့ကိုUSB ကြိုးအသုံးပြုပြီးချိတ်ဆက်ထားလိုက်ပါတယ်။2ဆိုတဲ့ menu ကိုပြန်နှိပ်လိုက်တဲ့အခါ port ရဲ့အောက်ထဲမှာကျွန်တော်အခုချိတ်ဆက်လိုက်တဲ့ Arduino Uno ဆိုတဲ့နာမည်လေးပေါ်နေမှာဖြစ်ပါတယ်။ဒီနေရာလေးမှာအမှန်ချစ်ဖြစ်အောင်လို့နှိပ်ပြီးတော့ချိတ်ဆက်ထားဖို့လိုအပ်ပါတယ်။ Windows Operating System အသုံးပြုတဲ့သူတွေအတွက်ကတော့ဒီ port ဆိုတဲ့နေရာမှာ COM 2345အစရှိသဖြင့်နာမည်တွေနဲ့ COM portပေါ်နေမှာဖြစ်ပြီးတော့ကျွန်တော်ရဲ့အခု Linux ကွန်ပျူတာမှာကြတော့ DEV directory အောက်က TTY ACM0 ဆိုတဲ့နာမည်နဲ့ Arduino Uno လေးပေါ်နေတာဖြစ်ပါတယ်နောက်ထပ်ဒီအောက်က text editor box ထဲမှာပါဝင်တဲ့ code တွေကတော့ Arduino C programming language ရဲ့ structure ဖြစ်ပြီးတော့ Hori voice setup နဲ့ voice loop ထဲမှာဘာလုံးဆောင်ချက်မှမပါဘူးဆိုရင်သူ့ကို empty sketch လို့ခေါ်ဆိုပါတယ်Microsoft Word file တွေကို document တွေလို့ခေါ်ဆိုသလိုမျိုးပဲ Arduino code file တွေကိုကြတော့ sketch လို့ခေါ်ဆိုပါတယ်။ဒီ sketch file လေးကို save လုပ်လိုက်မယ်ဆိုရင် save လုပ်လိုက်တဲ့ file ရဲ့ extension ဟာ .ino နဲ့အဆုံးသတ်ပါတယ်။ဥပမာအခုဒီ file ကလေးကိုကျွန်တော် save button နှိပ်ပြီး desktop ရဲ့အပေါ်မှာ testing ဆိုတဲ့နာမည်လေးနဲ့ကျွန်တော် save လုပ်လိုက်ပါတယ်။ဒါဆိုအခုကျွန်တော်ရဲ့ကွန်ပျူတာရဲ့ desktop အောက်မှာ testing ဆိုတဲ့ folder ရဲ့အောက်ထဲမှာ testing.ino ဆိုတဲ့နာမည်နဲ့ save လုပ်သွားတာဖြစ်ပါတယ်
ပြီးတော့ရင်ဒီ hori code ထဲမှာမြင်နေရတဲ့အနက်ရောင်မိန်စာတွေကတော့ command တွေလို့ခေါ်ဆိုပါတယ်ဒီ command တွေကို Arduino program ဟာ memory ယူမှာမဟုတ်ဘဲနဲ့ ignore လုပ်ထားမှာဖြစ်ပါတယ်ဒီလိုမျိုး line တစ် line နဲ့ command ရေးသားခြင်းနဲ့ဆိုရင်ရှေ့မှာမြင်းဆောင်လေးနှစ်ခုခံပြီး command ရေးသားလို့ရပြီးတော့ကိုကစာပိုက်လိုက် command ရေးသားခြင်းနဲ့ဆိုရင်မြင်းဆောင် star ရေးပြီးတော့ enter ခောက်လိုက်တယ်ဆိုရင်စာပိုက်လိုက် command ရေးသားဖို့အတွက်နေရာပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာရေးသားလိုက်တဲ့ command စာတွေအများကြီးကိုဘာလို့ခေါ်လဲဆိုရင် block command လို့ခေါ်ပါတယ်ဒီလို block command တွေ line command တွေကို Arduino program ဟာ ignore လုပ်ထားပါတယ်ဒါဆိုအခုကျွန်တော်တို့ Arduino မှာ default ပါဝင်ပြီးသားဖြစ်တဲ့ LED blink program လေးကိုစမ်းသပ်ကြည့်ကြပါမယ် LED blink program လေးကိုဖွင့်ဖို့အတွက် file အောက်က example အောက်က basic အောက်က blink ဆိုတဲ့ file ကလေးကိုဖွင့်ထားလိုက်ပါအခုဆိုရင် voice set ထဲမှာမြင်တွေ့ရတာက LED built-in ဆိုတဲ့ keyword ဟာပင်နံပါတ်73ကိုရည်ညွှန်းပါတယ် LED L လို့ label တက်ထားတဲ့ Arduino board အပေါ်က built-in LED လေးကိုကျွန်တော်တို့အဖွင့်ပိတ်ပြုလုပ်မှာဖြစ်ပါတယ်ဒါဆိုရင်အခု program ထဲမှာ void loop ထဲမှာဆိုရင် digital write နဲ့ပင်နံပါတ်73ကို height တစ်ခါလောက်မီလင်းပြီးတော့ delay ဆိုတဲ့ function ဟာ millisecond ဖြစ်တဲ့အတွက်ကြောင့်1000 millisecond ဟာ1 second ဖြစ်ပါတယ်ဒါဆိုရင်အခု LED built-in ဆိုတဲ့မီလုံးလေးကို1 second high မယ်1 second low မယ်ဆိုတဲ့ blink program လေးကိုအခုကျွန်တော်စမ်းသပ်ကြည့်ကြပါမယ်စမ်းသပ်ဖို့အတွက်ကို tools ရဲ့အောက်ထဲမှာဘုတ်တွေပေါ့တွေမှန်ကန်အောင်ရွေးချယ်ပြီးသွားပြီဆိုရင် hori upload ဆိုတဲ့ button လေးကိုနှိပ်ပြီး program သွင်းလို့ရပါတယ်အောက်ဆုံးမှာတွေ့ရတဲ့ output panel မှာ done uploading လို့ပေါ်လာပြီဆိုရင် Arduino ရဲ့ IC အတွင်းထဲကိုဒီ program ဟာရောက်ရှိသွားပြီဖြစ်ပါတယ်ဒါဆိုအခု Arduino Uno ရဲ့အပေါ်က L ဆိုတဲ့ LED လေးဟာ1 second ချားစီမီးအဖွင့်ပိတ်မိတ်တုံဖြစ်နေတာတွေ့ရမှာပါဒီလိုမျိုးဘုတ်ပေါ်က built-in LED ကိုအဖွင့်ပိတ်လုပ်ချင်တာမဟုတ်ဘဲနဲ့ကိုကပြင်ပ LED တခုတက်ဆင်ပြီးစမ်းသပ်ကြည့်ကျင်တယ်ဆိုရင်လည်းဒီလိုတက်လို့ရပါတယ်အခုလောဆယ်ကျွန်တော်တို့ breadboard တွေ jumper wire တွေအသုံးမပြုဘဲနဲ့ hori LED မီလုံးလေးကိုဘုတ်ရဲ့ပင်ဒီအပေါ်မှာတိုက်ရိုက်ချိတ်ဆက်လိုက်ပါမယ်အခု LED ပင်နံပါတ်73ရဲ့ဘေးနားမှာ ground တစ်ခုပါတာဖြစ်တဲ့အတွက်ကြောင့် hori LED ကိုအပေါ်ကနေတိုက်ရိုက်ချိတ်ဆက်လို့ရပါတယ်ဒါဆိုရင် LED ရဲ့အပေါင်းပင်ဖြစ်တဲ့ပင်အရှည်ကိုပင်နံပါတ်73မှာချိတ်ဆက်မယ်ပင်အတိုကြတော့ ground ဆိုတဲ့အနုပ်ပင်တွေကိုချိတ်ဆက်လိုက်မယ်ဆိုရင်ဒါပြင်ပ LED ကို blink program run နေတာမြင်ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ LED built-in ဆိုတဲ့နေရာမှာပင်နံပါတ်တွေပြောင်းလဲပြီးတော့လည်းတခါတည်းစမ်းသပ်ကြည့်လို့ရပါတယ်ပင်နံပါတ်73ကိုမစမ်းတော့ဘဲနဲ့ hori LED built-in ဆိုတဲ့နေရာမှာပင်နံပါတ်12ကိုစမ်းခြင်းနဲ့ဆိုရင်ပင်လေးပြောင်းလဲရေးသားပေးဖို့လိုအပ်ပါတယ်ဒီလိုမျိုးကျွန်တော်ပင်နံပါတ်ပြောင်းလိုက်ပြီဆိုရင် Arduino program တွေကို Arduino တွေကို program ရောက်ရှိဖို့အတွက် upload button ကိုထပ်နှိပ်ရမှာဖြစ်ပါတယ် done uploading လို့ပေါ်ပြီဆိုရင်ကြည့်ကြရအောင်အခုပင်နံပါတ်73မှာတက်ဆင်ထားတဲ့ LED ဟာအလုံးမလုံးတော့ပါဘူးဒါဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ပင်နံပါတ်7မှာပြောင်းလဲပြီး LED ကိုချိတ်ဆက်ပေးရမှာဖြစ်ပါတယ်အခုကျွန်တော်ပင်နံပါတ်7နဲ့ ground နဲ့ကို LED လေးကိုပဲခွာပြီးချိတ်ဆက်လိုက်ပါတယ်ဒါဆိုရင်အခု blink program ဟာပင်နံပါတ်7အပေါ်မှာ run နေရအောင်မြင်ရမှာဖြစ်ပါတယ်နောက်ထပ်တခါတည်းစမ်းသပ်ကြည့်လို့ရတာ hori delay တန်ဖိုးပြောင်းလဲပြီးစမ်းလို့ရပါတယ်1000ဟာ delay ဆိုတဲ့ function ထဲမှာ millisecond ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က100လို့ပြုပြင်ရေးသားလိုက်တယ်ဆိုရင်1 second ရဲ့10ပုံ1ပုံတန်ဖိုးဖြစ်သွားပါတယ် upload button ကိုထပ်နှိပ်ပြီးတော့စမ်းသပ်ကြည့်ကြရအောင်ဒါဆိုရင်အခု1 second ရဲ့10ပုံ1ပုံdelay နဲ့ LED ပင်နံပါတ်7ဟာလင်းနေတာဖြစ်ပါတယ်
blend program ကိုကျွန်တော်တို့စမ်းသပ်ပြီးသွားပြီဆိုရင်အခု Arduino နဲ့ Arduino software ကိုအနည်းငယ်ရင်းနှီးကျွမ်းဝင်မှုရှိသွားပြီလို့ကျွန်တော်ယူဆပါမယ်ဒါဆိုရင်အခုArduino C programming language နဲ့ပတ်သက်တဲ့မဖြစ်မနေသိထားမယ့်အခြေခံတွေကိုဆက်လက်ပြီးပြောပြပေးသွားပါမယ်